ဉာဏ်လေးတယ်ဆိုတာဟာဘဝမှာဟိုလူတယောက်မှာဉာဏ်ထက်တယ်လို့ဉာဏ်လေးတယ်လို့ဆိုတာဟာကြိုးစားမှုမကြိုးစားမှုနဲ့သွားဆိုင်တယ်လို့ထင်နော်ဉာဏ်ထက်ခြင်းဘာလို့อ่ะဉာဏ်ကြီးခြင်းလို့ရှိရင်သင်ကြားရမှာပဲဖြစ်တယ်ဥက္ကဟနဲ့ပရိပု္ပ္ပာဥက္ကဟဆိုတာဘောဓုတ္တရှင်အောင်စာဖတ်တယ်တရားဓမ္မတွေစာတွေကိုသင်ယူတယ်မှတ်သားတယ်ဘောဓုတ္တတွေကိုမှတ်သားတယ်ပရိပု္ပ္ပာမရှင်းသေးတာကိုဆွေးနွေးမေးမြန်းတယ်ဆိုတဲ့ပညာရှိမြင့်မားအောင်သင်ယူခြင်းသင်ယူခြင်းဆိုတာနားထောင်ခြင်းဖတ်ကြားခြင်းတွေဟာသင်ယူခြင်းတွေပဲစာဖတ်ပြီးတော့သင်တယ်သို့မဟုတ်တရားနာတယ်တရားစာအုပ်တွေဖတ်တယ်ဒါသင်ယူခြင်းမှတ်ယူခြင်းပဲအဲ့ထက်ကနေကုသခြင်းနာမရှင်းသေးတာတွေကိုမေးမြန်းဆွေးနွေးခြင်းပရိပု္ပ္ပာသင်ယူခြင်းမေးမြန်းခြင်းဒီနှစ်ခုဟာပညာရှိတိုးတက်ဖို့အတွက်အခြေခံအကြောင်းတရားပဲဖြစ်တယ်။မြတ်စွာဘုရားကပညာပါရမီလို့ဖော်ပြတဲ့အခါပညာတံဝတ္တိကပฏิပဒါပညာကိုဖြစ်စေနိုင်တဲ့ကုသိုလ်ဆိုတာဘာလို့ကိုယ်တိုင်သင်ယူခြင်းပဲဖြစ်တယ်။ခဏိခေတ္တပညာပါရမီဖြစ်အောင်ဆိုပြီးတော့သူများကိုပညာသင်ဖို့အခွင့်အလမ်းပေးတဲ့ထောက်ပံ့တယ်အပြညာသင်မှုအခွင့်လန်းပေးတာတို့ထောက်ပံ့တာတို့ဟာကိုယ်ရတော့လည်းပဲအဲ့ဒီလိုအခွင့်လန်းမျိုးပဲရမှာတိုက်ရိုက်ပညာထက်ဖို့ကြတော့နော်စာထဲမှာပါရာပြောလို့ရှိရင်ပညာရှိသူတော်စင်နေစီချင်းကပ်ပြီးတော့ဒီစကလုံးရဲ့အဓိပ္ပာယ်ကဘယ်လိုလဲဖေဟာဒီစကလုံးရဲ့ကုသိုလ်ဆိုတာဘာလဲအကုသိုလ်ဆိုတာဘာလဲဘယ်လိုနားလည်ရမလဲလို့မေးမြန်းသင်ယူခြင်းသည်သာလေပညာရှိခြင်းရဲ့အကြောင်းဖြစ်တယ်လို့အဲ့ဒါသတိထားဖို့နော်ကိုကိုတိုင်းဒီဘဝမှာပညာသင်ရမှာပြင်းပြီးတော့သူများကိုပညာပါရမီဖြစ်အောင်ထောက်ပံ့ရင်တော့အချိန်လေးကောင်းလေးတော့ပေးမှာပေါ့အဲ့ဒီကုသိုလ်ကကိုညာနဲ့မှရောက်ပါမလားသေချာစဉ်းစားကြည့်လိုက်လို့ရှင်ပညာဆိုတာအခုသင်ခုရောက်အခုတရားနာနေတာမသိသေးတာတွေအခုသိမသွားဘူးလားအဲ့ဒါတိသွားတာဟာနားထောင်ခြင်းအကျိုးကျေးဇူးပဲနားထောင်ရဲဆိုတာသင်ယူခြင်းတစ်မျိုးပဲလေဒါမှမဟုတ်မြတ်စွာဘုရားကအာလဝကတုတ်တံမှာဟောတာကြည့်သုတ်တူတာလပတိပညာနားထောင်ခြင်းနဲ့ဆန္ဒအကြောင်းနဲ့နားထောင်ခြင်းနဲ့ဆန္ဒဆိုတဲ့အကြောင်းတရားဟာပညာကိုရခြင်းအကြောင်းပဲဖြစ်တယ်ရှင်းရှင်းလေးဟောတာမင်းပညာရခြင်းဘာလို့အောင်နော်ဆန္ဒရှိရသိခြင်းနဲ့ဆန္ဒဒီလိုဆိုလို့သိခြင်းနဲ့ဆန္ဒသင်ယူခြင်းနဲ့ဆန္ဒနားထောင်ခြင်းနဲ့ဆန္ဒအဲ့ဒီလိုပညာဆိုတာနားထောင်မှပညာဆိုတာဖြစ်တယ်ဒါမှမဟုတ်နားထောင်ခြင်းကြောင့်ရလာတဲ့ပညာကိုသုတ္တမယပညာလို့ခေါ်တယ်အဲ့ဒီမှာတို့တဲ့ပွားများလောင်လေ့ကျင့်တာကြတော့ဘာဝနာမရလို့ခေါ်တယ်။တရားဓုတရားမြတ်နဲ့ပတ်သက်လာလို့ရှိရင်ကတော့ဥပမာပဲဝိပဿနာတရားအထုတ်ပြီးမေဖို့နိဗ္ဗာန်ရတယ်ဆိုတဲ့နေရာမျိုးမှာတော့စိတ်ဓာတ်မရ။တမန်ပုဂ္ဂိုလ်တွေမှာမရှိဘူး။တမန်အပြင်လူတွေကထင်နေကြတာ။ကိုယ့်ကိုတွေးပြီးသိတာစိတ်ဓာတ်မရလို့ထင်တယ်။မဟုတ်ဘူး။သင်ပြီးမှတွေးတာစိတ်ဓာတ်မရမဟုတ်ဘူး။မသင်မဲမကြဘူးပဲတွေးမှစိတ်ဓာတ်မရနော်။အခုကမြတ်စွာဘုရားဟောထားတဲ့တရားတွေကိုသင်ယူပြီးတော့မှကိုယ့်အကိုစဉ်းစားတာဘာစဉ်းစားစဉ်းစားကိုယ့်ဟာနော်စိတ်ဓာတ်မရပညာမဟုတ်ဘူးသုတ္တမယလို့ပဲခေါ်ရမှာရှင်သာရိပုတ္တရာမထေရတောင်သုတ္တမယနဲ့ပညာမယနှစ်ခုပဲရှိပိဿကဗုဒ္ဓနဲ့ဖရာပဲစိတ်ဓာတ်မရပညာဒါအစစ်မြစ်တောကုတ္တရာတရားနဲ့ပတ်သက်တာကိုပြောတာ